မြမပင်လယ်ရင်ကြီးဟာအလွန်တရာကျယ်ပြောလှပါတယ်။ဒီလိုပင်လယ်ရင်ကြီးမှာတော့တဏ္ဍာ၆တန်းတွေရှိပါတယ်။ဒီတဏ္ဍာ၆တန်းတွေကိုစားငံရေးဝင်တဲ့ဒေသတွေမှာပဲတွေ့နိုင်ပါတယ်။ဒီတဏ္ဍာ၆တန်းတွေဟာအမြင့်မိုင်းလှပယုံသာမကပဲအလွန်အသုံးဝင်လှပါတယ်။တဏ္ဍာကြောက်ဆောင်တဲ့ကြောက်တန်းတွေဟာခရင်ကောင်၊ဂုံးကောင်အစရှိတဲ့ရေတရဝါလေးတွေဟာတဏ္ဍာ၆တန်းတွေရဲ့အရေးမှာခိုးလုံနေထိုင်ကြတာဖြစ်ပါတယ်။တရဖူပုံတန်းစုတွေပါရှိတဲ့ရေလဝါခေါ်ကျင်ငါးကလေးတွေကတော့တဏ္ဍာ၆တန်းတွေရဲ့အမြင့်ဆုံးအလွာကနေပိုလစ်ကောင်လေးတွေစီကနေအရေးတွေကိုစုပ်ယူစားတောက်ပါတယ်။ရေတရဝါငယ်တွေထဲမှာမှတန်ပချုပ်လို့ခေါ်တဲ့အကောင်ကလေးတွေကတော့မာကျောတဲ့စုချွန်တွေရှိပါတယ်။ဒီစုစုံတွေနဲ့ရန်သူအနေနဲ့ကာကွယ်ဖို့အတွက်အသုံးချပါတယ်။တံပချုပ်ကောင်လေးတွေရဲ့ပါးစပ်ကအောက်မှာရှိပြီးတော့အရွယ်အစားအနေနဲ့3စင်တီမီတာကနေ10စင်တီမီတာအထိရှိပါတယ်။ပင်လယ်ရေအောက်ကျမ်းပြင်မှာရှိတဲ့ကြောက်တုံးတွေမှာနေထိုင်နေရှိတဲ့ဒီတံပချုပ်ကောင်လေးတွေရဲ့စုတွေဟာ10စင်တီမီတာကနေ3စင်တီမီတာအထိရှည်လျားပါတယ်။အခုဆိုရင်စူးတောင်နေတဲ့တံပချုပ်ကောင်လေးတွေကချောင်းသာကန်းကျီနဲ့ငွေဆောင်ကန်းကျီတွေမှာလူတိပုံမှန်များပြားလာပြီးဖြစ်ပါတယ်ဒီတံပချုပ်ကောင်လေးတွေကိုတနိုင်တပိုင်ရောင်းတဲ့သူတွေကတော့အခုမြင်တွေ့နေရတဲ့အိမ်တန်းသားလေးမှာနေထိုင်ကြတာဖြစ်ပါတယ်။သူတို့ကတော့တနိုင်တပိုင်ဖောက်တဲ့ယူရောင်းကဝမ်းစာရေးအတွက်အလှူရှားရုံးကန်နေကြရပါတယ်။သူတို့အဖို့နည်းနည်းစောစောကလေးကထဖျားအာယုံပြုပြီးရင်တော့စားဖို့အတွက်ပြင်ဆင်ကြရပါတယ်သူတို့အဖို့ဝမ်းရည်အတွက်အရေးကြီးတာဖြစ်လို့ဇနီးတွေချက်ပြုတ်ထားတဲ့ရှိတာလေးနဲ့ငြိမ်ရှက်ရည်စားတောက်ကြတာဖြစ်ပါတယ်ကျွန်တော်တို့ကတော့တံချုပ်ရောင်းတယ်ဒီတံချုပ်ကသူ့ဆရာဝန်ကြီးကိုတိုင်ကလည်းစားတယ်လေဆရာဝန်ကြီးကိုတိုင်ကလည်းဒါသူတို့ညွှန်ပြထားတယ်ဒီစားသုံးတဲ့လူတွေကတယောက်ကစားဘူးလို့သူတို့ကျမ်းမာရေးနဲ့ညီညွတ်တယ်ဆိုလို့မြင်သူအစင်စင်ဆင့်ဆင့်ပေါ့နော်အဲ့လိုပြောပြီးစားသုံးတာပေါ့တံမချုပ်ကနှစ်မျိုးရှိတယ်ပေါ့နော်ကျွန်တော်တံမချုပ်ဒါဘယင်းလို့ခေါ်တာပေါ့အစိမ့်ပေါ့အစိမ့်ဆိုတာကသူကဒီကောင်ကအမဲကြတော့သူကအနှစ်များတယ်ထဲကိုဖွင့်လိုက်တာနဲ့ကြဲ့ဦးနှစ်လို့အယောင်မျိုးများတယ်နိုးနှစ်အောင်ကြဲ့ဦးနှစ်အောင်များတယ်ဟိုကောင်ကြတော့သူကအထဲထဲမှာဖွင့်လိုက်တာနဲ့ကြောက်သွေးပဲရှိတယ်ရဲနေတာပဲဖွင့်လိုက်တာနဲ့အဲဟိုကြောက်စီကြောက်သွေးကိုသူကရေပိုနဲ့ထဲမှာနေတာပေါ့ရေလည်းနဲ့တယ်ကြောက်စီကြောက်နှစ်လည်းသူ့မှာပိုများတယ်သူကအလုံးတော့တေးတယ်ပေါ့နော်အမဲတဲ့အလုံးတေးတယ်ပေါ့သူတို့ဟာတနစ်တာရောင်းချဖို့အတွက်ပြင်ဆင်ကြရပါတယ်တံမချုပ်ကောင်လေးတွေဟာရေချိုနဲ့ထိရင်တည်ဆုံးသွားတတ်တဲ့အတွက်လေစိတ်မှပဲထားရှိရဖြစ်ပါတယ်။ရောင်းချမဲ့သူတွေဟာကန်းချီမှာရောင်းချဖို့လေစိတ်မှအခုလိုသွားယူရပါတယ်။သူကဒီကျွန်တော်ဒီကန်းယူရန်တစ်လျှောက်မှာတော့တော်တော်များတော့အပြင်ရှိတဲ့နေရာတော်တော်များတယ်။ဒါပေမဲ့စားသုံးလို့ရောင်းတာဒီငွေဆောင်နဲ့ဒီချောင်းသာလောက်ပဲကျွန်တော်တို့စားသုံးတဲ့ဧည့်သည်ကိုရောင်းတယ်ပေါ့နော်။အဲ့ဒါအမှန်တော့မရှိဘူးကျွန်တော်ဧည့်သည်ပေါ်မှာမူတည်တာပေါ့။ဒီချောင်းသားရာဒီပေါ်တဲ့အချိန်လေးကိုအလုံးလုံးကန်စားတယ်ဆိုတော့ဧည့်သည်ရှိရင်ရှိတယ်လို့ဧည့်သည်မရှိတဲ့ခါကျတော့အမှန်မရှိဘူး။အဲလိုမျိုးဧည့်သည်များရင်များတယ်လို့ရောင်းမှနည်းနည်းတယ်လို့ပေါ့။
ဒီဘယ်တရာတော့ဒီကောင်လာတော့ရှမ်းပြည်တောင်ပိုင်းတို့မြောက်ပိုင်းတို့ဘက်တွေနေပြီးတော့လို့ပါတော့ဗောတော့အဲ့လိုဘက်တွေကလာရန်ကုန်ဒါတော်တော်များများတော့စားဘူးတာဗောရန်ကုန်နဲ့ချောင်းသာနဲ့အနီးကပ်ဖြစ်တာဗောတချို့ဒီကလည်းသူတို့ကအများဆိုရင်တော့လည်းဟိုကဖုံးနဲ့လှန့်ဆက်မှဒီကတက်ပူတာဗောသူကဒီကောင်ကသူ့ကိုဖော်ပုံးတော့ဘာလို့လဲတော့တဲလို့မရဘူးသူကစက်ကူဖာဗောအရက်စက်ကူဖာတွေဘာတွေနဲ့အဲ့လိုမျိုးသူကထဲထားပြီးတော့အပေါ်ကရေအေးအေးနဲ့ပေးပြီးတော့ယူသွားလို့မြင်9ရက်လောက်အချိန်ရတယ်ရေခဲမဟုတ်သူအလွတ်အချောက်ပြင်သွားတာဗောအချောက်ပေါ်ဒီကောင်ဆက်ကူဖားတွေကိုတေချာစီထဲတယ်စီထဲအောက်ကရေဘက်ဝက်ခံတယ်အပေါ်ရေဘက်ဝက်တင်တယ်တင်ပြီးလို့မြင်အဲ့ရေဘုံတိတ်နေကပ်ပြီးတော့ကျွန်တော်တို့ကကားတယ်ထဲတာပေါ့အဲ့လိုဒီဖော်ဘုံတွေပါကြသူကလေလုံးနဲ့ဖော်ဘုံကပူတက်ရှိတယ်အဲ့ကောင်စူးကြည့်ပါတယ်ကြည့်ပြီးတော့ဟိုရောက်တေဝစားမရဘူးအဲ့လိုလုံးထားမသေးဘူးသူက9ရက်လောက်အချိန်ရတယ်9ရက်လောက်ထားတယ်ထားလို့ရတယ်ပေါ့တမချုပ်ကောင်လေးတွေဟာပင်လယ်ကျမ်းပြင်မှာအကောင်သေးကလေးကနေကြောက်ဆောင်ကိုဖောက်ပြီးတော့ဝင်နေကြတာပါဒီတံမချုပ်ဖမ်းတဲ့သူတွေကတော့ရှင်ငုံပြီးတော့တံမချုပ်ကောင်လေးတွေနေတဲ့နေရာမှာဖမ်းယူရတာဖြစ်ပါတယ်တမချုပ်ကောင်လေးတွေဟာကြောက်သွေးကိုစားပြီးကြီးထွားလာတာဖြစ်တဲ့အတွက်ရင်းနှက်ပိုင်းမှာနေလေခလီထဲမှာရင်ငုပ်ပိုက်ထားတယ်ထားပြီးအဲရင်ငုပ်ပိုက်နဲ့ဆင်းတယ်ပေါ့ဆင်းပြီးအောက်ကိုရေထဲကိုဆင်းတာပါဒီကောင်ကတော့တစ်ချောင်းလူတယောက်ဆင်းပါပြီးတော့၃နာရီလောက်အချိန်ရတယ်ပေါ့နော်အချိန်ကြာကြာနေနိုင်တယ်ပေါ့အဲအချိန်ကြာကြာနေနိုင်တဲ့အချိန်မှာအဲဒီတမချုပ်တွေ့တယ်ပေါ့အဲဒီကောင်ကငကောင်ကတော့ကျွန်တော်ဒီမှာကော်နာစာတက်တာမျက်မှန်နဲ့အောက်ဆီဂျင်နဲ့တခါတွေ့ပြီးတော့မှန်ကန်ငုတ်တာပါအခုကတော့အဲ့လိုအန်ဒေတွေများတော့မငုတ်တော့ဘူးဟုတ်ကဲ့သူကကော်နာစာပဇက်ကြိုက်ပေါ့နော်မျက်မှန်ကိုအလွတ်တက်တယ်အဇက်ကြိုက်တယ်အဲ့ဒါပဲတမဟုတ်ဘူးသူကရင်ကုန်သားတမတစ်ယောက်ကိုဆင်းသွားလို့မကြောက်ဘူးသူ၃နာရီလောက်သူအချိန်ရတယ်၃နာရီလောက်ရေထဲမှာနေလို့ရတယ်၃နာရီလောက်နေသူချမ်းမှာပြန်တက်တာပေါ့တွေ့ရင်တွေ့သလိုရှာတာပေါ့ရေနဲ့တဲ့နံမှာအလုံးကြီးတယ်သူကအလုံးကြီးတဲ့အလုံးတဲ့အပေါ်အထဲထဲကနှစ်ကွာသွားတာပေါ့တမချုပ်ဖမ်းတာကတော့တကယ်မလွယ်ကူလှပါဘူးစားသုံးသူတွေအဖို့တကောင်ဆိုလျင်ဆိုသလောက်ထိရောက်မှုမရှိပင်မဲ့လဲဖမ်းတဲ့သူတွေအတွက်ကတော့အမှန်တကယ်ခက်ခဲလာပါတယ်ဒီကျွန်တော်တို့ဒီဘက်မှာကျတော့သူကဟိုသဘာဝဟိုဆိုတော့သူကစေဝါမသုံးမဲ့သဘာဝဒီကိုင်းတွေ့တယ်ရှိတယ်ဥစားကိုရှာတဲ့ခါကျတော့ဒီကောင်ကမိုးကြွားသွားတာနဲ့ကျွန်တော်ဒီပင်လယ်ကြီးကပေါ့သွားတယ်ပေါ့ပင်လယ်ကြီးပေါ့သွားတဲ့ခါကျတမန်ချုပ်ကအသားကြွားသွားတယ်ကြွားသွားပြီးတော့သူကဒီအထဲမှာအနှစ်မရှိဘူးပေါ့အနှစ်မရှိတော့ကျွန်တော်တို့ကဒီမှာယာတီပေါ်တဲ့အချိန်လေးဆိုယာတီပေါ်တဲ့အချိန်လေးမှာဧည့်သည်ရှိတဲ့အချိန်လို့ပဲဈေးရရောင်းတဲ့ခါကျတော့မိုးရင်းကြတော့ရှာလို့ဘူးနော်ဒီကွန်နဆာပိုက်တွေကမိုးရင်းကြဆင်းလို့မရတော့သူကအပေါ်မှာလေပေါ်ကတွေပြီးပိုက်ယူပြီးဆင်းသွားတဲ့အတွက်တိုင်းခတ်တဲ့ခါကျတော့ဒီပိုက်ကိုပြန်ယူတော့အောက်မှာလူကလည်းကုတ်လို့မရရေရလည်းနောက်သွားတော့အောက်မှာရေနောက်သွားတော့မျက်မှန်မမြင်ဘူးပေါ့မမြင်တဲ့ခါရှာလို့မလွယ်ဘူးပေါ့မြေယာတီကြတော့ရေကြည်တယ်ရေကြည်တဲ့ခါကျတော့ရှာလို့ဘူးလို့ဆင်းပြေးတယ်ပေါ့ตัวดีตามชุกก็ตัวโหကျွန်တော်တို့ပေးတဲ့ခါကျတော့900ရှိတယ်အလုံးပေါ်မှာမူတည်တာပေါ့ကြီးရင်ကြီးတယ်လို့သိရင်အနေဆုံးကတော့900ဖြစ်တယ်ตัวကျွန်တော်ပမာ900ပေါ့900ဆိုတော့ตัวအလုံးသိရင်ခက်တန်တန်ကို900ရောင်းတယ်နည်းနည်းကြီးရင်600ခါတချို့အလုံးဆို900တောင်ပေးဝယ်ရတယ်ဒါပေမဲ့ကန်းကြီးမှာပြန်ရောင်းတဲ့ခါကျတော့တစ်လုံးကို1000ရောင်းတယ်ရင်းကြတော့ตัวကိုကတမ်းချုပ်ကိုရှိမှမရှိလို့သူများရှိရပြန်ဝယ်ရမယ်ဆိုရင်အဲဝယ်ရဲ့ဈေးဖို့ပြန်ပေးရတယ်ပေါ့ကိုကဧည့်သည်ကိုအလူရဲ့ဒီမှာရောင်းနေရတဲ့အချိန်ကျตัวဒီမှာအဲ့မှာသူကဆက်နေရကြီးပင်လယ်ထဲကိုထွက်ပြီးရှာလို့မရဘူးဆိုတော့သူကယာစီပေါ်မှာမူတည်ရဲ့ကျွန်တော်တို့နွေယာစီဆိုနေလူကလှိုင်းပေါက်ဝိုင်းငုတ်လို့မရဘူးလှိုင်းပေါက်ဝိုင်းငုတ်လို့မရတော့ရှိတဲ့လူရှိမှကျွန်တော်တို့ပြန်ဝယ်ရတာရှိတယ်အဲ့လိုမျိုးနှောင်မီဒီကဒီကောင်ကတမချုပ်စပြီးရောင်းတော့မယ်ဆိုတော့ကိုယ့်အိမ်ရဆက်ထွက်တဲ့ဆွဲချင်းတွေကိုတမယာစီထည့်တယ်တမချုပ်ထည့်တယ်ဇွန်းထည့်တယ်ဓာထည့်တယ်ဖန်ခွက်ထည့်တယ်အဲ့ရေဘူးထည့်ပြီးတော့ကျွန်တော်တို့ကဧည့်သည်စားဖို့နေတာကိုတခါတည်းဖြစ်ဆိုင်လုပ်သွားတယ်တကောင်စားသုံးရင်မထီရောက်ဘူးလို့လည်းဆိုပါတယ်အခုအချိန်မှာတံပချုပ်ကစေးဘက်ဝင်တာကိုတည်တဲ့သူများပြားလာတဲ့အတွက်ကန်းကြီးရောက်ရင်ဝယ်စားတက်လာကြပြီဖြစ်ပါတယ်အရှင်လက်လက်ဆက်တက်ပဲတယ်ဒီကောင်တေတာတို့စူးကြည့်တာဆိုစားလို့မရဘူးသူကစားလို့မရဘူးစေးဘက်မဝင်ဘူးပေါ့သူကသူကတော့စေးဘက်ဝင်တုံးတာဘိုက်ဝအောင်စားတာတော့မဟုတ်ဘူးဒီကောင်အနေနဲ့လူရဲ့ကိုယ်နဲ့အညောင်းညာကိုလည်းပြေးတယ်ကိုလိုဆော့တဲ့နှလုံးသွေးကြောအစီပိတ်တဲ့အစီကိုလည်းကြာသေးတယ်ပေါ့မျက်စိတွေပဲကြည်တယ်ပေါ့အဲလိုမျိုးဒီတံမချုပ်ကောင်လေးတွေကိုအခုလိုခောက်ပြီးရင်သူ့ရဲ့ပစက်ကိုအရင်ဆုံးခွာထုတ်ရပါတယ်
ည်ရင်တော့သူ့ရဲ့အထဲမှာကြောက်သားအစီအနှစ်တွေကိုစားသုံးထားတဲ့အတွက်အထဲကကြောက်သွေးကိုချစ်ပြီးတော့ခွက်ထဲထည့်ရှင်မကာနဲ့စင်ကြီးတောက်ကြသလိုဒီတံမချုပ်ရဲ့ကြောက်သွေးကိုတံမြာသီးနဲ့ညှစ်ပြီးတော့လဲတောက်သုံးကြပါရစေ။ဒီလိုတောက်သုံးတဲ့အတွက်ခွန်အားကျိုးတယ်မျက်စိကြည်တယ်လို့လည်းဆိုကြပါဗါးအခုအခါမှာတော့တံမချုပ်ကောင်လေးတွေကဆေးဘက်ဝင်နေဆိုတာကိုသိတဲ့အတွက်အခုလိုချောင်းသာကန်းကြီးရောက်ရင်တော့လာရောက်အပန်းဖြေတဲ့ခရီးသွားတွေအနေနဲ့တံမချုပ်ကောင်လေးတွေကိုဝယ်ယူစားတောက်ကြတာဖြစ်ပါတယ်သူအလုံးကြီးအလုံးတဲ့အပေါ်အထဲတဲ့အနှစ်กว่าပါတော့ဒါအလုံးကြီးကြတော့အထဲမှာသူကကြဲ့ဦးနှစ်အောင်များတယ်ပေါ့နော်နှစ်များတော့စားတဲ့လူကပုံပြီးနှစ်တက်တယ်ပေါ့အလုံးသေးတဲ့ခါကျတော့ကျွန်တော်ရောင်းပန်းလည်းမလာဘူးအနှစ်လည်းနည်းတယ်ပေါ့ကျွန်တော်တို့ဒီနားမှာတော့ကျွန်တော်တို့အိမ်ပိုင်လည်းမရှိဘူးခြံပိုင်လည်းမရှိဘူးကျွန်တော်ကတော့ဒါတစ်လောက်2000ပေးရင်နေရတယ်ပေါ့ကျွန်တော်မိသားစုလင်မယားနှစ်ယောက်စားပေါ့နော်အဲ2000ပေးနေရကျွန်တော်မိသားစုတွေတဲ့အဲ့လိုပဲအိမ်ငှားနေတဲ့လူတွေရှိတယ်ကိုကုန်းကိုရင်းနေတဲ့နေတဲ့လူတွေရှိတယ်ပေါ့ဟိုပေါ့လုပ်ငန်းပေါ်မှာမူတည်တာပေါ့နော်ကျွန်တော်တို့လုပ်နေတဲ့အလုံးနဲ့တာမယ်ဆိုရင်တော့ကျွန်တော်တို့ကလက်လုပ်လာသာသမားတွေဆိုတော့တာတဲ့အလုပ်ကိုကျွန်တော်တို့ကရွေးချယ်ရမှာပေါ့နော်ဒီအလုတ်တမျိုးတည်းလို့တော့မဟုတ်ပါဒါပေမဲ့ဒီမိအလုတ်ကတည်းဒီတံမချုပ်အလုတ်လို့ပဲဆိုရင်တော့ဒီအလုတ်ကတော့ဒါကျွန်တော်ပင်လဲသားပြောမှာဆိုအကုတူလို့ပေါ့ဒီအလုတ်ကိုဆုံးပြီးကျွန်တော်ဒီလုတ်နဲ့ပဲညီမျှတယ်လို့ဆိုရင်ဒီမိအလုတ်ကိုကျွန်တော်ကြောင်းပါပေါ့မညီမျှဘူးဒီလုတ်နဲ့နှိမ့်နေဆိုရင်တော့ဒီအကုတူကမှကိုယ်ကကျွန်တော်မရှိတယ်လို့တော့အကုတူလည်းအကုတူပေါ့ကျွန်တော်ရှာဆားရမှာပဲပေါ့ဧည့်သည်အလားများတဲ့အထုပ်ရက်တွေမှာရောင်းအားကောင်းတယ်လို့လည်းဆိုကြပါဗါးနိုင်ငံသားဧည့်သည်တွေစားသုံးနေရှိကြတယ်လို့တရုတ်လူမျိုးတွေကပုံမို့စိုက်နှစ်သက်ကြပါဗါးအခုဆိုရင်ချောင်းသာကန်းကြီးမှာတံမချုပ်ရောင်းတဲ့သူတွေဟာချင်းထဲမှာတံမချုပ်ကောင်လေးတွေရဲ့ခွက်ရဲ့တံမြာသီးစွန်းအစရှိတဲ့ဒီပစ္စည်းတွေကိုထည့်ကကန်းကြီးမှာဥတကူသွားလာလှူရှားရောင်းချနေကြတာဖြစ်ပါတယ်ဒီလိုတစ်နေ့လုံးမှပစက်လို့ရတဲ့သူတွေအဖို့ကတော့ပင်မန်းနာတွေညောင်းညာတာတွေကိုမမှုဝမ်းစာရေးအတွက်လှူရှားရုန်းကန်နေရပါတော့တယ်ရှင်